อเคเดี๋ยวมันมอยานเนาะนะมิงลาบะนี่นอนเตียงส่งแยมีเนาะอาลองมิงลาญาจันเลยบะทีนี้เถอะอโนเลยอะหลอเปียไม่ได้ล่ะอะเปิ้ลสรปกมันแต่พี่ว่าบิเลยเนาะโหไลซะซะด้วยเนาะดิโลปงซันสรเลยติได้มั้ยล่ะดิโลออมาเวจ้าไหนวะล่ะบอสบาวะเลยติได้มั้ยล่ะแลบาวะจี้อ่ะติได้มั้ยล่ะสลีวะซะแท้ๆจี้อ่ะหมอบิเลยหมอบิได้มั้ยล่ะอะจังโหก็คอมพิวเตอร์สิเลยได้มั้ยล่ะเลยญาติหงายอ่ะอูดิกว่าได้มั้ยล่ะหอบีอะส่วนนี้มะเลยปิ๊อไล่ดาญาติหงายอ่ะโหแท้ไล่ดาพ่อดงนี่หอบีทาไล่ป่ะจอญาไปเลยอะคูจี้နေတဲ့သူတွေအားလုံးပေါ့เนาะဘယ်နေရာနေပဲရှိရှိကို့အတွက်အသုံးဝင်မှာယူသွားပါအသုံးမဝင်ဘူးဆိုရင်ဒီမှာထားခဲ့ပေးကြပါဟอบีนะကို့အတွက်အခုဒီနေ့တော့ပစ္စည်းတစ်ခုจอญาပေးမယ်ဘာပစ္စည်းလဲအဗီနာဒီနေ့လာ product တခုအနောကြောင့်ညာပေးမယ်ဒီကလေးလိုချင်တယ်စိတ်ဝင်စားတယ်ဆိုလဲယူသွားနော်မလိုချင်ဘူးစိတ်ဝင်စားဘူးဆိုလဲဒီမှာထားခဲ့စကားကကောင်ပြောကြနော်လန့်ခက်လေးလေးလန့်သွားပြီးတော့လေမကြိုက်တော့မှာဆိုလို့ပါနော်ဝင်လာပြီးတော့ပြည့်စဲပါမကြိုက်မှာဆိုလို့နော်ကြိုက်လေပြားလာလေပဲမဟုတ်ပါဘူးစဲလေပြားလာလေပဲပြောမလို့ပါအဗီနာ9900မြို့လာပါနော်အသေးလေးတွေလည်းပေးပါတော့အသေးလေးတွေပေးလို့ဟာဆီလီကိုထည့်ထားလာတယ်โอเคမျက်လုံးလေးတစ်ချက်တော့မိတ်ရလေပြမလို့ဆီလီကွန်လားဘာလားဆိုလားအဗီနာမျက်လုံးလေးတစ်ချက်မိတ်ထားလိုက်လေပြမလို့လေဆီလီကွန်လားဘာလားဆိုတာလည်းသိတယ်မလားအဗီအဆောင်ရဲ့ဦးယုံစောအနောက်ပြချင်တာတခုအားကြတော့အာโอเคเนาะပြီးအဲ့ဒီဆီလီကိုကအตาလေးထားအောင်เนาะပြီးကိတ်တဲ့အကြောင်းရင်းလည်းပြောပြမယ်ခဏနေထားအသေးလေးတွေပဲအရင်ပေးကျွန်မမျက်လုံးတအားပြူးသွားလာရင်မျက်လုံးတအားပြူးလာน่าซอบไปยามล่ะเนาะโอ้เนี่ยล่ะบ่อ้อมมาซอลุเนี่ยน่าซอบไปยามล่ะชิโดไปยามล่ะตะโกนมาเยอะละเอาพี่ล่ะเนาะอดินี่ก็ดีเอาพี่นะนี่ก็ที่อ่ะหมอเลยหมอเลยอัตชูเลยเจ็ดเลยยินเลี้ยเสียจี้บ่าล่ะด่าก็เลยหลูไรก็ย่าล่ะย่าล่ะနိုင်เนี่ยไอ้ห่าไม่หอบกว่ามีหน้าเลยล่ะติดอ่ะกุโตแกงกางลุย่าล่ะกว่าเอาพี่ล่ะငါရေကျဲချလိုက်တာရေလေးချလိုက်တာเนาะတောင်းတလည်းမရလာဘူးเนาะကိုယ့်ရဲ့ကံနဲ့ကိုယ့်ရဲ့ပုံစံဒီဇိုင်းကလာအနေထားနဲ့ပဲရလာတာကွာသိတယ်မလားအဲအဲ့ဒါပြောချင်တာဒါပါတယ်နော်တဖြည်းဖြည်းနဲ့ကြီးလာရယ်เนาะမျက်လုံးခဏမိတ်ထားလေးသိရလို့ပြမယ်တညာလောက်တူအိတ်ချင်နေတဲ့မြန်မာစာသူရေးတာเนาะဒေါ်လာဘယ်လောက်ပြရမလဲတဲ့ကျွန်တော် USA မှာအဲအစင်းစားကြည့်เนาะကိုယ့်ရဲ့မြန်မာနိုင်ငံသားပဲเนาะပတ်စံပေါ်နေလားပစအပူအရှင်ရှိနေလားအာ USA ဒေါ်လာနဲ့မင်းလက်ထဲမှာဘယ်လောက်ဝယ်ရှိမလဲဘတ်တတန်းလောက်ရှိမလားပြောကြည့်ရအောင်ပြောကြည့်ရအောင်ပြောကြည့်ရမင်းယောက်ျားလေးနော်ယောက်ျားလေးအာဒါပြောပြတာယောက်ျားလေးနော်အဲ့လိုပြောမဲ့အစားကို့ကိုနိုင်ငံခြားပို့လိုက်တဲ့မိဘတွေစီကိုပဲပို့ပေးလိုက်ပါလားဟဲ့ကုသိုလ်ရသေးတယ်သိရင်လေငရဲ့အာငရဲ့ပြမရောက်ဘယ်နဲ့ပြရောက်လဲဟဲ့နော်တင်ပြပေးတာ